ကျမဆိုရင်အယောက်30ထဲမှာတော့မပါဘူးเนาะအဲ့လိုလူကအခုကျမဒီမှာ judge လုပ်နေရတယ်ဒီကဆို top 6 ထဲအောင်ပါကျမထက်တော့အများကြီးတော်တယ်ခါကျအခက်ခဲတွေကလေကိုပို့ပြီးတော့တုံးဝဖြစ်စီရဲအဲ့လိုယူတက်ရင်အဲ့လိုဖြစ်ပါတယ်အဲ့ဒါကြောင့်မလို့စိတ်သက်သာစရာဆိုတာမရှိပါဘူးရှိလဲခဏပါပဲဆိုတော့အကောင်းဆုံးတို့ရမကြသေးဘူးပေါ့နော်ဒါပေမဲ့ကိုယ့်ရဲ့မောင်နှမတွေလိုပဲခံစားရပါတယ်ကျမနဲ့လည်းအသက်အရန်မကွာကြဘူးဆိုတော့လူငယ်တယောက်အနေနဲ့လူငယ်ချင်းချင်းအားပေးရပုံစံပဲကျမပြောချင်ပါတယ်အစတွေကဘယ်လိုပြောမလဲပြိုင်ပွဲဆိုတွေကလေဒိုင်ကလည်းပြင်ဆင်ရတာလေဒိုင်ဆိုလည်းအားပေးရမယ်အပြစ်ရှာရမယ်ကျမဆိုအပြစ်အရှာဆုံးဒိုင်လို့ပြောလို့ရတယ်အဲ့ဒီတော့ဆန္ဒရှောက်လမ်းမှာခွန်အပ်ပြလိုက်တယ်ဘာမှဖြစ်ဘူး fighting ပေါ့သူလည်းအစရေပြစ်သက်ရှိပြီးသားပါသူတစ်ခါပြန်ပေါ်လာလို့တော့ပို့ပြီးတော့ပြစ်သက်တွေသူပြန်တိသွားတာပေါ့ဟုတ်ဟုတ်သူတို့ကချင်းစားအောင်တာပဲလေဆိုတော့ချင်းစားပွဲပြီးတဲ့ကကျွန်မကိုနည်းနည်းလေးတော့စကားစမိပြောထားတယ်မဲ confirm တော့မဟုတ်ပါတော့အာဆရာမြေမိုးကသူရုတ်တရက်ခဏပွဲရနေခဏနားရချိန်မှာကျမဝင်လာပါဒါပေမဲ့ m တိုင်ခင်တည်းကသူကကျမကိုပြောထားပြီးသားပါဟုတ်ဟာဆရာမြေမိုးသားရဲ့ခါမှာဟောတော့ဆရာမြေမိုးညာမှာဒီတော့ရတဲ့အပေါ်မှာတော့ဒီလေးကိုရှင်းတယ်ပေါ့တော့ဒီကိုတည့်ရဆရာကြီးတယောက်နဲ့ဖြစ်တော့တာဖြစ်ရှင်းတယ်အရင်တော်ဝင်ဆိုတော့အဲ့ပို့ပြီးတော့စကလုံးနဲ့ဆင်ရှင်မိုးနဲ့ပို့ပြီးတော့သူများအတွက်အဲကောင်းတဲ့ comment လေးပေးနိုင်မှုပါပဲဟုတ်ချာ pressure မရှိပါဘူး။ဟုတ်ကျမကကြတော့လေဟိုအသက်အရာတိုင်းအနေနဲ့ပြောရင်ငယ်သေးရပေါ့နော်။ပြိုင်ပွဲဝင်နေဆိုကျမနဲ့ level 2 level လို့ထင်တာပဲ။တချို့တော့နည်းနည်းငယ်ဆိုတော့လူငယ်ချင်းချင်းအားပေးရပါ။လူငယ်ချင်းဟဲ့အေးစေးအဲ့လိုမျိုးတမဲ့အဲ့လောက်ထိတော့ casual ဖြစ်လို့မရဘူးပေါ့။ဒီမှာပို့ပြီးတော့ပြိသက်ကြီးရပုံများတယ်။ဟိုမှာတော့ကျမတို့ community ကအများဆုံးကြီး live က 4K 5K လေးဒီမှာကျမကြီးက 20K 20 plus K ဆိုတော့လူပုံများတဲ့အတွက်ပို့ပြီးတော့အယုံဆွေးဆိုင်မှုခံရတယ်ပို့ပြီးတော့တတိထားမယ်ပို့ပြီးတော့ကောင်းရင်အများကြီးကောင်းနိုင်တယ်လို့ဆုံးရင်အများကြီးဆုံးနိုင်တယ်အဲ့ရာလေးကိုအများကြီးတတိချက်ပြီးတော့စကားပြောပါတယ်ကျမကိုယ်တိုင်ပြိုင်မှုတော့လေတခါကြရင်ကိုကြုံမှုမှသိရယ်ဆိုတဲ့စကားလို့ပေါ့နော်ကိုကြုံမှုတော့အဲ့ကြုံရဲ့ feeling ကိုနားလဲသူတို့ဆိုဘလောက်စိတ်လို့ရှားနေလဲကျမမြင်တာပဲလေနော်ကျမတို့ကလည်းအဲ့လိုပဲဒါပေမဲ့ကျမတို့ကအဲ့လောက်ထိ popular မဖြစ်လိုက်လို့အဲ့လောက်မရှက်လိုက်တာပေါ့နော်ဒီမှာကျတော့လူတွေအများကြီးကျတော့သူတို့လည်းတော်တော်တော့ဝမ်းနေမှာပဲဒါပေမဲ့ကျမပြောလို့ခါကျရင်အခက်ခဲတွေကလေကိုပို့ပြီးတော့တုံးဝဖြစ်စီရယ်အဲ့လိုယူတက်ရင်အဲ့လိုဖြစ်ပါတယ်အဲ့ဒါကြောင့်မလို့စိတ်သက်သာစရာဆိုတာမရှိပါဘူးရှိလဲခဏပါပဲဆိုတော့အကောင်းဆုံးကျမတို့ပြန်လာလို့ရပါတယ်လို့ကျမတိရအစရေကဒိုင်60 vote 60အဲ့လိုပဲတည်ထားတာပါကျမစားလက်ခံနေတာဟုတ်ဆိုအရှိရဘယ်လိုလဲကျမမသိပါဘူးအစတည်းကဘယ်လိုပြောမလဲပြိုင်ပွဲဆိုတွေကလေဒိုင်ကလည်းပြင်ဆင်ရတာလေဒိုင်ဆိုလည်းအားပေးရမယ်အပြစ်ရှာရမယ်ကျမဆိုအပြစ်အရှာဆုံးဒိုင်လို့ပြောလို့ရတယ်သူများကတိတ်မပြောလေဆရာတို့အမတို့ကကျမကျတော့မားရင်ဟိတ်မားသွားပြီအဲ့လိုမျိုးဆိုတော့ဟိုဟာဖောင်ဒါတော်ပြောရဲကျမအရင်အစိုးနေလားမသိဘူးနည်းနည်းရှော့ရမလားဆိုတော့အရရရပေါ့နော်ဆိုတော့ပြောချင်တာကအဲ့လိုမျိုးအိုအမထောက်ရတဲ့ခါရှိသူအပေးရတဲ့ခါရှိတမဲ့ကျမအမြင်နဲ့ကိုယ့်ရဲ့စိတ်နဲ့ရင်းပြီးတော့လေနော်ဘာဆိုတော့ကျမဆ iam မလုပ်ရင်လည်း ဆ iam မမှု judge လုပ်ရင်လည်း judge မှုပြိုင်ပွဲဝင်တယောက်ဆိုလည်းပြိုင်ပွဲဝင်တယောက်ရဲ့မှုကိုအမြင်နဲ့ကိုချင်းစာပြီးတော့သူတို့ဘက်ကနေတွေးပြီးတော့ပြောပြပေးရပါဟုတ်ဆိုတော့အဲ့ကမလေးနှစ်ယောက်ပြုတ်သွားတဲ့ခါမှာစိတ်မကောင်းအနီရောဆန္ဒရှောက်လမ်းမှာခွန်အပ်ပြလိုက်တယ်ဘာမှဖြစ်ဘူး fighting ပေါ့သူလည်းအစရေပြိတ္တရှိပြီးသားပါသူတစ်ခါပြန်ပေါ်လာလို့တော့ပို့ပြီးတော့ပြိတ္တတွေသူပြန်တိသွားတာပေါ့ဟုတ်ပြောတဘူးကျမ comment လေးကျမတိတ်တော့မဖတ်ဘူးဒါပေမဲ့သူတို့ပြောရရင်ဥမာကွာဥမာသူကဘာဆိုတော့လဲဘယ်ချင်းနဲ့ပေါက်တာလဲဆိုရင်ဟုတ်တယ်ကျမပေါက်လို့ချင်းမရှိဘူးပြီးတော့ကျမကျအရင် mainstream ဒီချင်းကပေါက်ပါစေဆိုရဲအဲ့လိုမျိုးလည်းမပါဘူးကျမကြိုက်လို့လောက်တာအဲ့အပေါ်မှာပြိတ္တကသူကသူဖြည်းဖြည်းလေးလိုက်လာလဲရတယ်ကျမအဲ့လိုလူမျိုးလေးလို့ဆိုသူတို့ပြောတာကိုကျမလုံးဝနားလဲတယ်သူမြင်လဲမမြင်ဘူးအတက်လည်းငငယ်လေးကျမသူတို့ feeling ကိုရမ်းနားလဲဆိုတော့ကျမလည်းအရင်အဲ့လို mainstream ဆိုပြီးတော့ကိုယ့်ကိုအဲ့လိုနေရတူမဟုတ်တော့နေဆိုတော့သူတို့ကောင်းတာပြောပြောဆိုးတာပြောပြောကျမကတော့ဘာဖြစ်ဖြစ်အကောင်းမကပဲမြင်ပါတယ်ကျမဂီတာတီးရလေ instrument တွေတီးတော့ဥမာ solo တီးနေ performer ကဒီအိုင်းမဲ့နေရာများတာလေဆိုတော့အဲ့ဆိုကျမက player ကိုတွားကြည့်ရဟာသူတီးရဥမာကျမကျော် music theory တီးရဥမာ bass solo တီးရလဲဥမာသူတို့မြန်မာစာဖုံးမခြင်း bang ဆိုတာ e minor pentatonic အဲ့လိုကျမ musically တော်တော်တွတ်တာ drum ဆို drum roll ကဘယ်လောက်တုံးလိုက်တာ keyboard တမကဘယ်အလုံးကျမအဲ့လိုအားကြောင့်လေအကုန်လုံးလိုက်ခံစားနေတာဆိုရာတီးရအကုန်လုံးအဲ့ဒါတော့သူတို့စူးစမ်းမှုပါပဲကျမပြောလို့လေကျမဆိုလဲ editor လဲကျမပဲ content idea လဲကျမပဲသရုပ်ဆောင်လဲပြောချင်တာ teacher လဲကျမပဲ
video edit ledge mabe, phone a ledge mafoma. A little martin near Yadabe, through so around Yamabo, so fighting ma. But my the chin arrangement lonely by it, my hotelua orchestra, the boat lobby wabi, be a cool rock no boat lonely, eh? Last scene 2 hours of your last sea bones and la agile, as well as the chin neighbor arrangement only. Be your ever lonely by it, be your tomorrow not at. Oh, music education to cook lonely by it.